ပဒဲအပင်းဆိုတော့ကိုယ့်ရဲ့အိမ်လိုဖြစ်နေလေဒီအိုင်တော့ကျတော့အဲ့တော့ကိုမိသားစုဝင်တွေကိုကလာဝင်းရံတယ်ကိုအားပေးတယ်ပြီးတော့အာကိုပြောမယ်သူတို့အားငယ်နေတယ်တို့ရှင်ကိုလည်းဖြစ်ပူးတာဖြစ်တဲ့အတွက်တို့အားပေးတယ်သူတို့ကလည်းအာမော်ရှိုဆိုရှင်သူတို့ကချစ်တယ်စားကြနောက်ကြဆိုတော့ပျော်ရွှင်စရာကြီးပါဟုတ်ကဲ့ဘယ်လိုလဲတော့ကိုကန်းသားကိုထပ်တူကြပါတော့တော့ကတော့ဒီ top level ဝင်လာတဲ့မချိုကျတဲ့သူတွေကြီးပဲအခု top 3လည်းမချိုကျတဲ့သူတွေကြီးပဲဆိုတော့ရန်လဲဝမ်းသာရဲ့ရန်လဲပြောရဲသူတို့အတွက်လည်းမချို congratulation လို့ပြောချင်တယ်ဟုတ်ကဲ့တော့မဆောင်ဘိုးသူကို like ပါအများအားစားတယ်ဟုတ်ကဲ့ဘာလဲ level level ချင်းတူနေလို့လားကျွန်တော်တို့ကျွန်တော်တို့ကမချိုကသူ့အစားပဲမလားသူကကျွန်တော်မချိုကိုအောင်စားတယ်သူကအရန်စားဘယ်လိုမိုင်းမိုင်းနဲ့လို့စကားပြောဆိုရှင်မမမိမိရလဲဆိုအဲ့လိုမျိုးပါနော်သူနဲ့ကိုနဲ့ကျတော့ညီမလို့ဖြစ်နေရမအစားနဲ့ကျတော့သူနဲ့ကျတော့တက်ကလည်းတိတ်မကွာဘူးဒါမဲ့ချစ်ဖို့ကောင်းတယ်သူကလည်းမနီလန်းနဲ့လည်းသိတယ်ဆိုတော့အဲ့လိုမျိုးပေါ့နော်ဟိုကိုယ်ရဲ့အရင်နေလို့ပဲသူတို့နဲ့ကြတော့မနော်စစ်စစ်ကျူးဆိုလဲအဲ့တိုင်းပဲသူတို့ဆိုလဲရချစ်ဖို့ကောင်းတယ်အကုန်လုံးနဲ့ခင်ပါတယ်ဟုတ်ကဲ့ဟုတ်ပါဘူးသူတို့ကကြတော့ဒီကမဲချက်တွေတော့ကြတယ်ဘယ်ဟာလဲသူတို့ကကြတော့မဲချက်တွေတော့ကြတယ်သူကငငယ်ရွယ်နဲ့ conference ရှိတယ်ပေါ့နော်ပြီးတော့သူ့ပညာကလည်းမသေးဘူးဆိုတော့ဒါဒီ season 4မှာတော့ကိုယ့်ပညာနဲ့ကိုလာတဲ့သူတွေကြီးပဲဆိုတော့ကျတော့ငငယ်လည်းမတ်တဲ့စလီပြီးတော့မတ်ချူဇဟန်တို့ဆိုရှင်လည်းအများကြီးကောင်းတယ်ပေါ့နော်အဲ့တော့ပြီးတော့ယောက်ျားဆိုရှင်လည်းကိုယောဂီရဲ့အဲ့ဟိုက်ကီးဆိုရအောင်လို့အရင်သဘောကြရဲမကျမဲဆိုရှင်သူစတိုင်ရှိတယ်ပြီးတော့တက်ခွန်ကျော်ကိုတက်ခွန်ကျော်ပြန်လာတဲ့အတွက်လည်းသူအရင်လည်းပြောရဲပြီးတော့သူဒီဝိုင်ကန်နဲ့ပြန်လာတဲ့အတွက်လည်းအရင်လည်းဝမ်းသာဆိုတော့အလုံးအတွက်မှသူပြောပါရဲဟုတ်ကဲ့ပြောတာကဘက်ကလေးဖိုင်နယ်လစ်ကဘက်ကလေးကတက်ရောက်ပါတယ်အရင်တယောက်ဘယ်သူရရပါဝင်နိုင်ရသည်တော့မရသည်ရှိတော့ဒီပြိုင်ပွဲမှာဝင်နိုင်ရပါဒါဒီလူဘဝကြီးမှာဝင်နိုင်ရတော့မဟုတ်ဘူးပေါ့နော်ပြိုင်ပွဲမှာဝင်နိုင်ရပါရဲ့ဝင်နိုင်ရခြင်းမရခြင်းကဒီအပြည့်လောကနဲ့ဘာမှမဆိုင်ဘူးပေါ့နော်ဒါပေမဲ့နာမည်ဟိုနာမည်ဘယ်လိုပြောမလဲကြော်ကြားတာတော့ကြော်ကြားတာပေါ့ဒါပေမဲ့ကြော်ကြားတာကဘယ်လိုမျိုးချစ်ချင်းနဲ့ပြောက်ွယ်သွားနိုင်လို့ကြော်ကြားခဲ့တဲ့သူကချစ်ချင်းတက်လာဟိုင်လည်းရှိရဆိုတော့ဒါတော့ကိုယ်စူးစမ်းမှုနဲ့ဆိုင်ဖို့ပေါ့ချော်တော့ထင်တယ်ဟုတ်ကဲ့